ုတ်တန်လိုင်းကိုအားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel K ရုတ်တန်လိုင်းကနေပြီးတော့ပရိသတ်များအတွက်ဖြော်ပြမှုရသတွေကိုပေးစွမ်းနိုင်မှုအတွက်မြန်မာရုတ်တန်ဇလန်ရဲတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမကြာခဏဆိုသလိုတင်ဆက်ပေးလေးရှိရမှာ။ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့ Channel K ရုတ်တန်လိုင်းကနေပြီးတော့ထုတ်လွှင့်ပြသပေးသွားမယ်။ရင်ခုန်တန် FM ဆိုတဲ့မြန်မာရုတ်တန်ဇလန်ရဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ပရိသတ်များအတွက်ရန်ကုန်မြို့မှာရှိတဲ့မဟာဝိဇ္ဇယဇေယျတော်ကြီးမှာပြုလုပ်တဲ့ရင်ခုန်တန် FM မြန်မာရုတ်တန်ဇလန်ရဲကြီးရဲ့ကတော့ပွဲပေးအခမ်းအနားကိုပရိသတ်များအတွက်တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်။ကတော့ပွဲအခမ်းအနားကိုတော့ဇန်နဝါရီလ14ရက်နေ့ကကျင်းပခဲ့ပြီးဖိတ်ကြားထားတဲ့မီဒီယာများတရုတ်ဆောင်များနဲ့ဇလန်တွဲနဲ့ပတ်သက်တဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်။အခမ်းအနားကိုမင်္ဂလာအချိန်ဖြစ်တဲ့မနက် 9:00 ချိန်မှာကျင်းပခဲ့ပါတယ်။ဇကာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့ဒီဇကာရဲ့ဒါရိုက်တာဖြစ်တဲ့ကိုဝေယံဖီမအခုလိုပြောပြခဲ့ပါတယ်။ဒီဇလန်ကိုဘယ်လိုရခဲ့ရလဲဆိုရင်တော့ကျွန်တော်တို့ဒီဟိုပါဗောနော်ကျွန်တော်တို့ထဲမှာတော့ Sinus City တွေပေါ့ဇလန်တွေကတော့အများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီ AG Creative အတွက်ကိုကျွန်တော်အတွက်ကိုပထမအဆုံးseries ပေါ့နော်။ဇလန်ရုပ်တန်ဇလန်တွေဖြစ်နေတဲ့အတွက်ကျွန်တော်ပေါ့ပေါ့ပါလီနဲ့ပျော်စရာကောင်းတဲ့ cute ဖြစ်တဲ့ဇလန်လေးကိုပဲရွေးပြီးတော့ပဲကျွန်တော်ရိုက်ခိုက်ခဲ့တာပေါ့နော်။ဟုတ်ဒီဇကာကကျွန်တော်တို့ဒီပေါ့ပေါ့ပါလီပါပဲ။ရွန်ကွန်ပေါ့နော်။ romance comedy လေးပေါ့လူငယ်တွေရဲ့ဇလန်လေးပေါ့နော်။ပျော်ရွှင်လေးနဲ့ကြည့်လို့ရမယ်။နောက် cute ဖြစ်မဲ့ဟာလေးကိုကျွန်တော်တို့ဇလန်ပုံစံလေးဖြစ်တယ်ပေါ့နော်။ပြင်ဆင်မှုအပိုင်းအရ pre production မှာကျွန်တော်တို့အများကြီးဒီအဓိကတော့ location ပေါ့။ location ဆိုတော့ဒီမင်းသမီးရဲ့မျိုးတွေပါနေရောကျွန်တော်တို့ကဟိုတော်တော်ကြီးရောဟိုရွေးချယ်မှုတွေပေါ့နော်။ location scout လုပ်တာတွေရောအခေါက်အခါလုပ်ရတယ်။ပြဇညုံးဆိုလည်းကျွန်တော်တို့အခေါက်အခါကျွန်တော်တို့တေချာကိုပြင်ဆင်ပြီးတော့မှလုပ်ထားတဲ့အပိုင်းတွေတော့အများကြီးရှိပါတယ်ဟုတ်ဇက်ကောင်ရွေးချယ်မှုအပိုင်းကတော့ကျွန်တော်ဒီမင်းသားနှစ်ယောက်ပေါ့နော်မင်းသားနှစ်ယောက်ကတော့ကော်မင်းခန့်နဲ့ပညာနဲ့ပေါ့နော်နှစ်ယောက်လုံးကတော့ကျွန်တော်နဲ့အပြင်မှာလဲခင်တယ်ခင်တော့ကျွန်တော်ကသူတို့နှစ်ယောက်ကိုဟိုပူဇော်လိုက်တာပေါ့နော်ပူဇော်ပြီးတော့ဒီမှာဟိုရုပ်ဆောင်ပေးပါပေါ့နော်ဇလန်ဒီဟိုစက်ဆောင်နေကာရက်တာနဲ့ကလည်းလိုက်တယ်လေလိုက်တယ်ဆိုတော့အဲသူတို့နှစ်ယောက်ကိုပြောလိုက်တာပေါ့ပြောလိုက်တော့အဲသူတို့နှစ်ယောက်ကိုတွေးလိုက်တယ်မင်းသမီးနှစ်ယောက်ကတော့လီလီနဲ့ဝိုင်းပေါ့နော်မေးတယ်လို့ပေါ့အဲသူတို့ကတော့ကျွန်တော်ဒီကာရက်တာပေါ်မူတည်ပြီးတော့ပဲကျွန်တော်တို့ရွေးလိုက်တာပေါ့နော်တခြားဒီကက်စတင်နဲ့ခေါ်ထားတဲ့ထဲကလည်းပါတယ်ပေါ့နော်ဆိုတော့ကက်စတင်လုပ်ပြီးကျွန်တော်တို့ခေါ်ရတဲ့ထဲမှာလည်းတကယ်ကိုအရေးချင်းရှိတဲ့တွေပါတယ်အခုဆိုရင်လည်းနှစ်ယောက်ကျွန်တော်တို့ရွေးထားရပေါ့နော်နောက်ထပ်ကျွန်တော်တို့ project တွေနောက်ထပ် CV တွေပေါ့နော်ရှိလာခဲ့ရင်လည်းကျွန်တော်တို့မှတ်ထားရပေါ့နော်ပြန်ပြီးခေါ်ဖို့လည်းကျွန်တော်အစီအစဉ်နေရှိပါတယ်ဟုတ်ရုပ်တန် CV ရဲမှာပါဝင်တဲ့တရုတ်ဆောင်တွေကလည်းသူတို့ရဲ့ character တွေနဲ့ပတ်သက်ပြီးပြောပြခဲ့ပါတယ်ညီမနာမည်ကဝိုင်းဝိုင်းမှာညီမဒီစကားမှာပါဝင်ထားတဲ့ character နာမည်လေးအကြောင်းစွပြန့်နေနဲ့ပါဝင်ရေးကူထားပါရှင့်အဲဒီစကားမှာညီမပါဝင်ဖြစ်တဲ့ပုံစံလေးအကြောင်း producer တထိပ်သမီးပေါ့နော်အဲပြီးတော့ဒီလုပ်ငန်းမှာဟိုအခုကိုရှိန်းပေါ့ကိုအောင်မင်းခန့်ကိုညီမတစ်ဖက်သက်ကြိုက်နေတဲ့နေရာနေပြီးတော့ပါဝင်ကြိုးဆောင်တာပါရှင့်ဟာဒီစကားမှာညီမပါဝင်ဖြစ်တဲ့ပုံစံလေးအကြောင်းညီမကို AG Creative Production နေပြီးတော့လာပြီးတော့ကန်လန်းတာပေါ့နော်အဲနဲ့ casting ဝင်ရှောက်ရင်းနဲ့ပါဝင်ဖြစ်သွားတာပါရှင့်ဟာ။ဒါနဲ့ထထမင်းမြတ်နဲ့ဟာလည်းလည်းလမ်းလေးပေါ့နော်အဲ့လိုခမမိုက်ပုံစံလေးပေါ့ညီမသဘောကျပါတဲ့ပုံစံလေးထထမင်းမြတ်နဲ့ပြီးတော့ဘယ်လိုပြောလဲဖက်ရှင်ကြကြလေးဝေးရမှာပေါ့နော်အဲ့တော့ညီမအရင်ရင်ခုန်နေပါဒီဇလန်းနဲ့ပတ်သက်ပြညီမနေရင်းနေပေါ့နော်ဒီအခုလွန်ခဲ့တဲ့တလလောက်ထဲညီမကိုညီမရဲ့ဝိုင်းဝိုင်းဆိုတဲ့ဟာကိုမေ့ပြညီမစွပြန့်ဆိုတဲ့ပုံစံနဲ့နေထိုင်နေပါရဲ့ပြီးတော့ညီမအကောင်းဆုံးကျုပ်ဆောင်မှုအတွက်ကျိုးရပြည့်စင်နေပါရှင့်ဟုတ်အဲညီမဒီစကားမှာအကောင်းဆုံးစူးစမ်းသွားပါမယ်လို့ဟမ်ဟိုဘယ်လိုမျိုးရုပ်ဆောင်မလဲဆိုတော့အဲစောင့်ကြည့်ပြီးဟိုဖိတ်ခေါ်ပါရှင့်ဟုတ်ဒီရင်ခုန်တဲ့ FN ဆိုရဲဒီ series တက်မှာဆိုရင်တော့ကျွန်တော်ဖုန်ခန့်တော်ဆိုရဲအဲ character နဲ့ပါဝင်ထားပါတယ်ဖုန်ခန့်တော်ကကျတော့ဒီ FN မှာအလုတ်အတင်ခက်နဲ့အလုတ်တင်ပေါ့အလုတ်တင် producer အလုတ်တင်နေရာနဲ့ပါဝင်ထားပါတယ်ခင်ဗျာတရား director ကိုဝေယံဖေနဲ့တရားအပြင်မှာမထင်ပဲပဲနဲ့တွေးဖြစ်တာပေါ့နော်တွေးဖြစ်တော့ဆိုတော့तू ကသူရိုက်ဖို့ရှိရယ်ရိုက်ဖို့ရှိရယ်အဲ့ဒီcharacter ဇလန်းပုံစံတော့ तू မပြောပြလိုက်ဘူး तू ကအဲ့ဒီနေရာကတော့ပညာနဲ့အရန်လိုက်တယ်တဲ့အကိုတို့လှုပ်ဖြစ်လို့ရှင်တော့ตัวอัจฉินกูก็ตุยอ่ะนะอัจฉินไอ้นี่ห่าเลยปอลาတော့ตัวอัจฉินပြောပြတယ်အဲ့ဒါไลค์တယ်ဆိုတော့ညာလှုပ်ချင်လာပေါ့ညာလှုပ်ချင်လာဆိုတော့ဟိုကျွန်တော်ကိုယ်တိုင်ကတော့ဟိုကျွန်တော်เนี่ยไลค์တို့ရှင်တော့ဟိုကျွန်တော်လုံနိုင်တယ်ဆိုရင်တော့ကျွန်တော်လှုပ်ချင်တယ်ပေါ့เนาะဆိုတော့သူကဇလန်းပုံစံကလည်းချုပ်ဖို့ကောင်းတယ်လုံးဝအဲ့လိုမျိုးထိုင်းကားတွေရောကိုရီးယားကားတွေပုံစံလိုမျိုးဖြစ်တယ်ဆိုတော့
ဲဆိုရင်တော့ဟိုဒီတိုင်းပဲကိုယ့်ဟာကိုယ်လည်းဒီတိုင်းပဲထားလိုက်တယ်ပေါ့နော်အဲဒီစကားပြောပြီးသွားလို့ရှင်ပြီးတော့မှပဲလုံးဝနောက်တပတ်နှစ်နှစ်ပတ်နေတော့လုံးဝ confirm ဖြစ်တယ်တဲ့ဒါလေးဟိုတို့နဲ့ meeting လေးလုပ်မယ်ဒါလေးဟိုတို့ဆက်လန်းအကြောင်းလေးအားလေးပြောပြချင်တယ်ဆိုတော့အဲကျွန်တော်တို့တွေ့ဖြူပြီးတော့အဲ့လိုမျိုးလုံးဝရိုက်ဖြစ်သွားတဲ့အထိဖြစ်သွားတာပါကာရီတာမြင်ကကျတော့ကိုနဲ့လိုက်တယ်ပေါ့နော်အဲအရန်ချောတယ်အဲဟုတ်ပါဘူးအဲစိတ်ကောင်းရှိပြီးတော့ပြောလို့ရှင်တော့ဒီမေယူဟာဆိုရဲကောင်းမလေးအပေါ်မှာအဲတစ်ဖက်တည်းကြိုက်တဲ့ကောင်းလေးပေါ့တစ်ဖက်တည်းကြိုက်တဲ့ကောင်းလေးပြောလို့ရှင်တော့အရန်အေးအေးဆေးဖြစ်တယ်ပြောလို့ရှင်တော့ကိုယ့်အကူယုံကြည်မှုရှိပြီးတော့အလုပ်ပေါ်မှာအရန်စူးစားတဲ့သူအနေနဲ့အာရတဲ့အတွက်ကြောင့်မလို့ကျင်းတတ်မှုရှိပါတယ်သူတင်ပြည်စင်မှုကတော့ကျွန်တော်တို့အာဒါပြီးွားလို့ရှင်ကျွန်တော်တောက်လျှောက်လုပ်မယ်ပေါ့နော်ကိုကိုတိုင်ပြည်စင်မှုမှာပေါ့နဲ့အကုန်လုံးကျွန်တော်တပွဲလုံးဒီ pre production တို့ဒီ rehearsal တို့ကျွန်တော်တို့အကုန်လုံးလုပ်ဖြစ်မယ်ဆိုတော့ဒီမာမစက်ကအတွက်လိုအပ်တာတွေအကုန်လုံးကျွန်တော်တို့အရင်ဆုံးပြင်ဆင်ပြီးတော့မှပဲကျွန်တော်ရိုက်မှာဆိုတော့အဲကျွန်တော်တို့အတိတ်တိုင်ပြင်ဆင်စရာမလိုတော့ပေါ့နော်ဒီ production နဲ့အကုန်လုံးတစုတစည်းတဲ့ကျွန်တော်တို့ team work အနေနဲ့သွားမှာဆိုတော့ဒီမှာပြင်ဆင်ရင်းနဲ့ကျွန်တော်ပြင်ဆင်သွားမှာပေါ့ဟုတ်အာပရိသတ်တွေအာကျွန်တော်ကိုနောက်ထပ်ကရီတာတမျိုးနဲ့ရင်ကုန်တဲ့ FM မှာမြင်ရတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ရင်ကုန်တဲ့ FM ကိုဆက်ဆက်စောင့်ကြည့်ပေးဖို့အတွက်ပြောချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါညီမလေးလေးကြောက်ခိုင်ပါအဒီကားထဲမှာတော့မယူပါဆိုတော့ကောင်မလေးတယောက်ပေါ့နော်အဲသူ့ရဲ့ပုံစံကယူယူအေးအေးလေးပဲဒါပေမဲ့ तू ကအာလီလီဒီအပြင်ကာရိုက်တာနဲ့မတူတာ तू ကအတန်နဲ့ဆွဲလန်းပြီးတော့မှဒီမင်းသားကိုဆွဲလန်းသွားတယ်ဆွဲလန်းရာနေ तू စ조사ပြီးတော့မှဒီကောင်လေးရှိရာနေရာရန်ကုန်မြို့ကြီးကို तू ဘူးမသိဘာမသိလေးနဲ့ရောက်လာတဲ့ကောင်မလေးတယောက်အဲအဲ့ဒီမှာမှဒီကောင်လေးနဲ့တွေ့တဲ့အချိန်မှာနည်းနည်းအလွဲလေးတွေပေါ့အဲအဲ့လိုမျိုးလေးတွေဒီထဲမှာအဲပါပါတယ်ရှင့်ဟုတ်ကဲ့အဲဒီဟာကလီလီကိုမပြည့်တစ်ချက်လမ်းပြောရာနေအဲ secret patch ကြီးတော့ဒီကနေ့ပြောရရင်လီလီလုံးဝမရိုက်ဘူးသေးတဲ့ character မျိုးလေးလည်းဖြစ်တယ်ပြီးတော့လီလီကအပြစ်မှာလီလီအတန်အောင်လီတိတ်မကြိုက်ဘူးအဲ့လိုတချို့မိန်းကလေးဆိုရင်နည်းနည်း connect ခရလေးနဲ့ချစ်စရာလေးကကောင်းမလေးအတန်လီလီကကြာလီလီစကားပြောရင်ပြတ်တော့ပြတ်တော့ဒါတော့တော်တော်လေးမိန်းကလေးဆန်တာဆိုတော့ဒီကားထဲမှာကျတော့အတန်နဲ့ဆွဲလန်းနေဒါဒီလီလီမဟုတ်တဲ့ character တခုလေးတွေ့ဟာမိုက်တယ်ဒီဇက်အိမ်လေးငါတယုတ်ဆောင်မှုခြင်းနေပေါ့အဲ့မှာမှာပို့ပြီးတော့နောက်ထပ်ပို့စိတ်ဝင်စားတာမင်းသားကလည်းကို့အတန်ကိုတော့ပြန်ဆွဲလန်းနေဆိုတော့ပေါ့အဲ့ဆိုကို့ရဲ့ကို့အတွက် challenge ဖြစ်သွားတာပေါ့ဒီဥစ္စာအလုပ်ကြည့်မယ်ဘာလို့ဆိုကို့အတန်ကိုကိုသိမကြိုက်တဲ့အထဲမှာပါတခါလေးကိုကို video ထောင်ရရင်အဲ့အတန်ဟောငါအတန်ကြီးကလည်းကွာဆိုအဲ့လိုအမြင်နဲ့ကိုအမြင်နဲ့အဲ့လိုညှိတွားနေတဲ့ကောင်မလေးတယောက်ပါဒါပေမဲ့အခုဒီကားမှာကျတော့ကို့အတန်ကိုလည်းကောင်မလေးကအကောင်လေးကဆွဲလန်းနေထုံနီးလက်ကောင်းပဲအတန်ကြောင့်မလို့ဆွဲလန်းနေအတန်ကြောင့်မလို့ဖြစ်တဲ့ဒီကားလေးဆိုတော့လီလီဒါကိုစိတ်ဝင်စားရလဲပါတယ်ပေါ့နော်ဟုတ်လီတို့တောက်လျှောက်ပြင်ဆင်မှုစပြီပေါ့ဒါကတော့အခုလီတို့ဒါတစ်ဖွဲ့လုံးထင်းအကုန်လုံးလို့ဟိုပထမဆုံးစတွေ့တဲ့အဲကရောပွဲလေးဖြစ်တဲ့ပထမဆုံးတွေ့တဲ့အချိန်လေးပေါ့ဆိုတော့မနေ့ပြန်နေစပြီလီတို့ကားရိုက်ဒီမတိုင်ခင်ဒီနေ့တိုင်းလီတို့ဒီ pre တွေရှိမယ်အဲပြီးတော့လီတို့အာတခြားလေးဒီဘက်ကလည်းသူတို့ဘက်ကအာတခြားကိုလီတို့ season ကြကြနဲ့အာ title တွေဆွဲပေးထားတယ်အဲပြီးတော့လီတို့ဝတ်စုံတွေတခြားလေးတွေလို season ထားကြတယ်ပြီးတော့ whole တနည်းဆိုရင်လီတို့ make up test လောက်ကြတယ်ဗောနော်အဲဘယ်လိုမျိုးလေးလိမ့်ကြမယ်ဘယ်လိုမျိုးလောက်လေးပဲဒါဆိုရင်များတယ်နေတယ်ဆိုတော့လီတို့ pre တော့လီတို့အာအလုံးအကုန်လုံးစူးစမ်းပြီးတော့မှအထုတ်နေကြပြီဗောနော်ယုံကြည်ပါတယ်ယုံကြည်လို့လည်းလီလက်ခံတာဗောဘာလို့ဆိုတော့လီတို့ဒီမှာတကယ်တမ်းပြောရင်အခု pre လောက်တာတွေရောဒါမျိုးရက်တွေလာတာတွေရောအရှိရမှာဒီအဲအင်ဂျီအတွက်ကိုတိုင်းနေပေးတာတွေရော make up test တွေရောလီတို့အ ਨੇ ဆုံးရက်ပေါင်းအဲတစ်လနဲ့တစ်လခွဲကြားလောက်လီတို့အချိန်တစ်ခုပေးပြီးမှရိုက်ရတာဆိုတော့ quality မကောင်းကိုမကြိုက်တဲ့ဇက်ဆိုရင်လီတို့လည်းဒီရတဲ့အမှုပညာကြီးလေးနဲ့လီတို့အချိန်အကုန်မခံဘူးပေါ့နော်ဆိုတော့အကိုလည်းယုံကြည်ရဲ့ဒီအကိုဆိုတာဒီတစ်ဖွဲ့သားလုံးယုံကြည်ရဲ့အတွက်ကြောင့်မလို့ဒီကားလေးရိုက်ဖြစ်သွားတာပါဒီစကားလေးရဲ့နာမည်အတိုင်းပဲလီတို့ကိုနိုင်ကလည်းအကုန်လုံးကလည်းရင်ခုန်နေပါဗါးထုံနီးလက်ကောင်းပဲချိန်ပေးမဲ့ပိတ်တဲ့တွေလည်းအကုန်လုံးရင်ခုန်စွာနဲ့စောင့်ပေးပါလို့လီတို့ဒီတစ်ဖွဲ့သားလုံးအားလုံးအကောင်းဆုံးပြင်ဆင်ပြီးတော့မှလီတို့ဒီကားလေးကိုရိုက်ကူးပြီးတော့မှထွက်လာတဲ့အခါကျရင်အားပေးပါအောင်လို့လီလီဖိတ်ခေါ်ချင်ပါတယ်ရှင်
ရှင်အခုဆိုလို့ရှိရင်တော့ရေခုံတန် FM မြန်မာရုပ်တံဇလန်းတွေရဲ့ကရော့ဝဲပိခန္ဓာပုံရိပ်တွေရဲ့ပြီးတော့ဒီဇာကားကိုဖန်တီးထားတဲ့ဒါရိုက်တာရဲ့ဇာကားတန်နေနဲ့အတူတူဒီဇာကားကိုပါဝင်ပြီးတော့တရုပ်ပေါ်ကြမဲ့တရုပ်ဆောင်ရဲ့ဇာကားတန်တွေကိုပြည်သူများကကြားသိကြရတာဖြစ်ပါတယ်။အဲ့တော့ဒါဒီဇာကားကို Channel K ရုပ်တံလိုင်းကနေထုတ်လွှင့်တဲ့ခါကြလို့ရှိရင်လည်းဆောင်မွေတရှိအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။ Channel K ကနေပြီးတော့စဉ်ဆက်ပြတ်ထုတ်လွှင့်ပေးနေတဲ့အစီအစဉ်ကောင်းများကိုလည်းဆောင်မွေတရှိကြပါအောင်လို့ပြောချင်ရင်ဒီကနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်။တရှိအားပေးကြတဲ့ပြည်သူများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။